သိရချက်များမှတစ်ဆင့်တတိယကျန်းတွေဟာငါတောက်တဲ့လက်ဖက်ရည်ကွက်ထဲမှာရှိတယ်တခါတခါဘာလို့လို့အဆင်မပြေတတ်သူရဲ့စိတ်ညစ်မှုမျိုးငါ့ကိုမှညှိုးရက်တယ်မင်းမရဘူးဆိုရင်လေငါပိုတယ်မင်းထင်မယ်ဒီမဲ့ငါ့ကိုမယုံကြည်သူလေးရဲ့အေးဆက်ဆက်ကောင်းခင်ဘောကလာနဲ့ငါချစ်တဲ့ညတွေကငါကိုအိမ်မက်ပေးမတဲ့ဒီမြနဲ့ကျေနပ်ခဲ့ရသူပါထာဝရတဲ့ငါချစ်တဲ့နှင်းစီတပွန့်ကျမတန်သက်ကြွေလွန့်ခဲ့ရချိန်မှာဟိုးတိမ်မွေရဘောကငှက်နာကျင်ခံခက်သွေးပြတ်သောဂီတအတောင်ပံမာနနဲ့နှလုံးသားချိန်မော့ပျက်စီးခဲ့ရချိန်မှာထာဝရကိုငာမုံးတယ်တကားခောက်တန်ထင်ရဲ့ဝင်ခဲ့ကြဟဲ့ငါရှိကနေညတွေအတွက်မတိတတ်တဲ့မျက်လုံးစိမ့်တွေအတွက်မယုံကြည်ရတဲ့မျောလင်းချက်တွေအတွက်ပတ်တာတကားဖြတ်ဝင်ခဲ့ချက်ကြည်ချဘဝရဲ့အစိတ်သက်သည်ငါကြိုက်မိလိုက်စမ်းမယ်မတေချာချင်းတွေသာငါဘက်မှာရှိနေပေါ့ရိုးသားမှုတစ်ခုနဲ့မင်းကိုငါချစ်ခဲ့ဘဝကိုငါမျက်နှိုခဲ့ဟိုးအနတ္တကောင်းခင်မှာအဆက်ပြောက်တစ်ခုကအရာမထင်သလိုမျိုးမှားရွံ့မှုများစွာနဲ့ပင်လယ်ကိုငါဖြတ်ကူးမယ်အားလုံးကိုဆွတ်လွတ်ရရင်တောင်မှတတိယချင်းကိုငါပိုင်တယ်ယုံကွယ်တထစပယ်ဖြူမဂဇင်း February 1989